ညပတ်တိုင်းခမင်းမစအောင်ဒီကလေးတွေအဆမင်းစအောင်ပြောတယ်တမရလေးမနေ့တောက်ပြီးစီထပ်ပြီးပါမတားလေးလို့ရဲ့ဆိုလိုက်သွားတယ်ဒီလိုက်ပြောလို့ရမပြောစအောင်ဘယ်မျက်နှာလေးတည်တည်ပြီးမကောင်းဖြစ်တာတော့ပြောနေညပတ်တိုင်းလည်းငိုရတယ်လည်းမျက်ရည်လည်းမရှိတော့ပါဘူးငိုရလုံးလို့လေ အမအေးတယောက်ကဟိုသူကလေးရှိအောင်နဲ့ထမင်းမစားရလဲ၃ရက်လောက်ရှိပြီဆိုတော့အဟိုဟိုဒါလေးလည်းလူရင်းနောက်ပြီးတော့ထမင်းတွေရောနောက်မုန်လေးတွေရောပေါ့ဟုတ်ကလေးပြောလေးပြားလေးဆက်သွားတာတောင်းနှစ်လောက်ရှိပါသေးတယ်အဲသူကသူ့အမိပိုင်မှာသူတောင်းနေတယ်တမီးတို့တော့ကလေးတွေတော့မကျွေးနိုင်ဘူးသူ့မောင်တော့ခေါ်ထားမယ်ဆိုပြီးတော့အဲခေါ်ထား ตันเลนเนสินเตียวะဟုတ်ဟုတ်ကဲ့အာဒီမှာဟိုไลน์ပေါ်မှာဗီဒီယိုလေးတစ်ခုတွေ့လို့လေဟိုအမိုင်းတယောက်ကဟိုသူကလေးရှိအောင်နဲ့ထမင်းမစားရလဲ၃ရက်လောက်ရှိပြီဆိုတော့အာဟိုဟွေသားလေးလည်းလူရင်းနောက်ပြီးတော့ထမင်းတွေရောနောက်မုန်လေးတွေရောပေါ့ဟုတ်ပတ်ကြည်အောင်နော်ဟုတ်ဘယ်တော့ဒီလန်လိုင်း ဆောင်းရဆူတန်းကိုပါရှေ့ဒါကလေးတွေအတွက်မဟုတ်သေးဒါကံပေါက်ဒါကြက်ကြောင်းသမ်းလားသမ်းမကြက်ကြောင်းမကြည့်ပါဦးအဲ့ဒီလိုက်တာကြည့်ပါဦးစောင်းစောင်းကြည့်ပါဦးဘုံမရှိဘူးဘုံတရားချော်လန်းတော့မချောက်ဘူးတရားမှာမိုးတရားစတိုက်စတိုက်ရောင်းနေတော့လေအင်းအင်းကြီးတွေရောအဲ့လိုမျိုးသူပြတ်ရှိပြီလေသူကနှစ်နှစ်ပြည့်တော့ဟိုအလေးဆုံးကသူ့ဟာအလေးဆုံးကသူ့ ตาลีอ่ะตุ๊ทะกะจ้องตัดจ๋าล่ะจ้องอ่ะตัดแต่ดีมาตุ๊นะตุ๊นะตัดแต่ตาลีอ่ะတော့အလုတ်လုံနေတယ်ဘာလုတ်လုံနေတော့အရက်ဆိုင်မှာလေးတနေ့ဟိုနှစ်ထောင်နဲ့တစ်လောက်6000နဲ့အလုတ်လုံနေဟုတ်ကဲ့ခဏတန်းရောက်ပြီလေနှစ်တန်းစလိုက်နေလားကြက်လားခလေးကမောက်ဝယ်လိုက်မှန်မှာကြက်ကြောက်ဝယ်လိုက်အတန်မောက်လည်းဝယ်လိုက်ဟုတ်ပြန်စားမယ် เนาะจ๊ะดำหมดไปแล้วครับครับโอเคล่ะจ๋าเนี่ยชื่ออะไรล่ะดิวล่ะเฮ้ยอ่ะมาเตยอ่ะลาดิวอ่ะดิวล่ะอ่ะดิวลงเลยล่ะดิวล่ะตัวมันทั่วไปเนี่ยจําไม่หมดอ่ะอย่าไปมาลุกๆอ่ะตู้ลงตาไม่ใช่หรอกเอาไปสั่นเนี่ยไม่เข้าป่ะเอาดําไม่รู้นะอ่ะกูอลุกก็นี่คณะขอได้เปลี่ยนตัวอ่ะอีจิ้งมาอีจิ้งใส่มาเยอะๆมาลุกๆเอาลาดชื่อเลยแต่ สะดิสะดิเนี่ยล่ะบาแล้วกว่าล่ะโหมาอ๋อๆเดี๋ยวมาอยู่ไว้ตัวเนี่ยปะเนี่ยแต่มาจ้องถอดได้ตาเนี่ยแต่มาจ้องแน่ล่ะอ๋อคลีปิอ๋อคลีปิอ่ะลีแค่ว่าจะต้องเนี่ยหลอกสิว่าอ่ะตัวอ่ะตัวอมีไปหมดตอนนี้เออทําไมตะมีโตก็คลีติโตก็ไม่จุ้ยหน่อยกูอ่ะตู้หมองเราขอท่าไม่สู้อยู่อ่ะขอท่าบาแล้วลุกขึ้นเลยบาแล้วลุกขึ้นเลยสรุปแล้วก็เสีย อะเหี้ยบาละกูเลยอะเหี้ยก็ตะเมียยีเบ้ท่านย่องน่ะนี่อะหลุนหวยเบ้จ่ายยีท่านย่องนี่อะละตะท่านติอ่ะเบ้อ่ะสออะหลุนอืมกูจะมาเลยโหอะลุตะคู่ลงมาเลยโหกูเนี่ยกูลงเสร็จกูจะจ้วนเนี่ยอะลุกพอยีท่านน่ะเบ้จ้ะสิมาดิเตมองเลยมาดิเตยาวน่ะมาตะนาไปสิยาวน่ะတော့วาตะนาไปอะนี่ยาวน่ะสิยาวน่ะวาตะนาไปไปนี่กงจอกตุ๊ดอยาวจัดเด้อครับไม่เสร็จเปียวอะจีกองอ่ะไซ้ท่องเลยขอ
ဒီမှာလမ်းမလီကထူးပွင့်ရဟိုကနင်းပွင့်ရရရနိုင်ငံရလာမင်းရဟိုမှာအော်ဒါလီကအောင်ရဲ့ချက်ဒါလီကစောချက်မင်းကလေးပဲနေရမင်းလေးနေရပဲယောက်ျားလေး6ရအောင်လေးကဘာတော့အဖေကအောင်ပါလွန်းတယ်မင်းကအောင်ပါရဟုတ်သူရအောင်ကြာပြီလားအိမ်တော့ကအိမ်တော့ကကြာပြီသားတက်တက်ရှိပါပြီစက်တက်နဲ့စက်နှစ်နှစ်တည်းဖြစ်တယ်သူတို့မျိုးသားအရင်တော့လည်းအဲ့လိုကြာပန်းမဲ့လိုက်လို့ကြာပန်းလို့တော့သူကအရက်တွေတောက်ပါများတော့လေမိဖြတ်သွားတော့အောက်ပိုင်းကတမီလေးတက်နိုင်တယ်လို့တော့ကုတ်ပေးတယ်ဒါပေမဲ့အောက်ပိုင်းကလည်းတိတ်မလျှောက်တော့ဘူးအဲ့လိုအရင်တော့ကုတ်လိုက်တော့တော်တော်လေးကောင်းနေနောက်ပိုင်းကျတော့မကောင်းတော့သူ့အမိပါကြီးကသူ့ကိုတော့ခေါ်ထားမယ်ကိုတို့တော့ဒီတိုင်းမဲ့ထားတာကလေးတွေနဲ့ကုတ်ကြတော့တမီလို့ခြာစားပေါ့နော်အဲ့လိုမျိုးပြောတမီလည်းခြာတော့ခြာစားတာဘယ်တော့မှဒီကလေးရှိရောက်ရတောင်းမှာမဟုတ်ခြေရလည်းမိုးတင်းပကမထမ်းအောင်အဝေးလိုက်ချော်တော့လည်းအဆက်မပြေဘူးတိရမှာကလေးကြီးနဲ့ကြတော့ဟွာဒီဘက်မှာကျတော့ဘာရောင်းရင်ပို့ပြီးစင်ပြီ။ဟိုမုံရောင်းရင်စင်ပြီမလား၊ကွင်းရောင်းရင်စင်ပြီမလား။အဲ့လိုစားရတခုများတာ။ကွင်းရောင်းကွင်းဆိုင်များရပါ။မုံကျတော့လေသမီးကမောင်းတင်ဆိုတာ။အိမ်ကကလေးအဲ့ကလေးနဲ့ကုန်ပါပဲလေ။ကျွန်တော်ကလေးတွေစားတာနဲ့အဆင်မပြေဘူး။အဲ့ဒါကြောင့်မလို့သမီးကုံစုံလေးတို့ပါလို့လေးပဲအဲ့လိုလေးပဲရောင်းကျင်တာပါ။ဒီမှာဆိုရင်အဲ့လိုအကျွေးကြရပါပြီဖြစ်နေရောဘယ်လိုလဲ။ဒီဘက်မှာကျတော့မဖြစ်ဘူး။အဲ့လိုဘောနော်။တချို့ကျတော့လေခောက်ပြင်းလေးပါလို့တော့စားမှာပေါ့။အဲ့လိုလောက်တော့ရှိမှာပါနော်။အဲ့တော့လောလောဆယ်မှာပါလို့စားတယ်လောလောဆယ်မှာအခုလောလောဆယ်ကတော့ဘာမှမလုပ်စားဘူးပေါ့နော်ဒီတိုင်းပဲရှားလိုက်လူဦးလေးချော်လိုက်ကွာလိုက်စားလိုက်အဲ့လိုလေးနဲ့ပဲဒါပေမဲ့ဟိုအိမ်မှာတနေ့ကိုစားတပီးနဲ့နှလုံးချက်ကြတယ်အဲ့တော့အဆင်မပြေကိုဝိဆော်ရတယ်လေသူများချော်ခိုင်း2500 3000အဲ့လောက်လေးပဲရတော့အဲ့ဆိုခါကြောင့်ဟိုရပိုင်းတော့လည်းအဲ့ဒီ interview လေးဟိုဖိုင်လေးတွေ့တယ်ပေါ့နော်ဟုတ်တယ်အဲ့ဒါအခုတို့ကမှသူ့ကိုယ်နည်းနဲ့လာပြီးတော့တမအိုင်ကဆိုတမလို့တာမီမီကဆိုထမင်းအောင်စားတဲ့ပုံရှိတယ်ကောညာပတိုင်းချမင်းမစားဒီကလေးကြီးကချမင်းစားတော့ပြောတယ်တမကြီးလေးမနေ့တောက်လို့ရှိရင်ဆက်ပြီးတော့မတားလိုရဲ့ဆိုတိုက်သွားတယ်ဒီလိုကြီးတို့ကြီးကမပြောချောင်ဘူးမင်းနာလေးတိတိပြီဘာလို့ကလေးအဲ့လောက်အများကြီးလဲကလေးရတော့ယူထားတော့ဘယ်လိုပြောရမလဲတားသိ3မိနစ်လေးရတဲ့ကလေးကပါသွားတယ်ကလေးနီးသွားတယ်ဘယ်လိုသမီးအဲ့လိုစိတ်မထိုးဖြစ်တာနဲ့အဲ့လိုမျိုးဖြစ်သွားတယ်ကလေးတွေကြည်တယ်အရွယ်တွေကမကွာအများဆုံးကွာတစ်နှစ်နှစ်လောက်ပေါ့ကွာတစ်နှစ်နှစ်နှစ်တစ်နှစ်ချားလေးတွေပဲကွာရဲ့ကွာတားမယ်ဆိုတာဒီတားတဲ့စေးတွေတော့တည်ပါဘူးသိတယ်ဟုတ်တားတယ်တော့မတားနဲ့လည်းစိတ်ရတစ်ခါကြရင်ညသွားတယ်အဲ့လိုမျိုးနှစ်ယောက်သူနဲ့အဲ့ဒီကောင်ကြီးတဲ့တော့အဲ့လိုမျိုးကြော်ပြီးတော့ရသွားတယ်စေးထိုးနေတယ်လေအဲ့လိုမျိုးရပါအဲ့လိုဖြတ်ဖို့ OT ရောအဲ့လိုစဉ်းစားကြတာဖြတ်မှာဒီလားတမီးမအစီအစဉ်မရှိဘူးဘာဖြစ်လို့လဲကိုယူရပြီးမှတော့ကိုကလေးကိုယူမယ်ဆိုတော့တက်မျိုးနဲ့ယူလိုက်အဲ့လိုမျိုးတမီးတော့ပြတ်တဲ့ခါမှမစားဘူးအခုကလေးပါစားပြီလေကလေးမင်းကတော့ငါးပေါင်းနဲ့ထမင်းနဲ့စားတယ်အော်ကောင်းလိုက်တာဖြတ်ထားတယ်တမီးရှိရလှူတာလှူတော့သွားစားလာဟမ်အစားဖို့လေးသူကအိမ်မှာတော့ဒီတိုင်းဟမ်ဒါဆိုရင်ကြော်နဲ့ငပိရဲ့ကြိုးနဲ့ကြိုးပြရတယ်အဲ့တော့ဒီ7နှစ်လေးကြာအခုအလုံးလုံးဟုတ်အလုံးလုံးကြောင်းထွက်လာရတာကြောင်းထွက်လိုက်တယ်ကြွက်လေးသူညမလေးတွေညီလေးတွေကိုထားလိုက်တော့အမေးတဲ့အမေးမှလည်းလုံးမရှိတော့အမေးလည်းတော့ရောက်တယ်သူကလုံးလုံးပဲပေါ့ဆိုပြီးတော့အဲ့ဒါနဲ့အရက်ဆိုင်ကြီးမှအဲ့ဒါခေါ်ပြီးတော့အလုံးလုံးတနည်း2000ဟုတ်လောက်6000အစားပုတ်ပဲကိုယ်စင်းတပန်းဆိုရင်3000 3000 3000ကုန်းတော့900တန်းကျော်လာ။ဒါပေမဲ့ဟိုအရှိသေးရလေ။ရောင်းဖို့အတွက်သူကရွက်ရောင်းပါလား။ဖမ်းနဲ့ရောင်းပါလား။ထိုင်ရောင်းပါ။ထိုင်ရောင်းပဲ။သမီးကဒီမှာသူနဲ့ကြတော့အဆင်မပြေဘူးလေ။လက်ရွက်ရောင်းလို့ရှင်။အိမ်မှာနေမဲ့တင်ထားပြီးတော့လေ။နှစ်သိန်းဆိုလောက်လား။လောက်ပါ။အဲ့ဆိုရင်အခုဒီမှာတသိန်းပါတယ်။မကားပေါ်မှာတသိန်းတထုတ်ပေးလိုက်နော်။အဲ့ဆိုနှစ်သိန်းပေးခဲ့မယ်နော်။အဲ့လေးနဲ့အရင်ဆုံးဟိုအဆင်ပြေအောင်လုပ်ကြည့်လိုက်။ဟိုအလုပ်တော့လုပ်။ဘာဖြစ်လို့တော့ဒီကလေးတွေရှိတဲ့အတွက်အလုပ်လုံးမှအဆင်ပြေမှာ။ไปลูกก็ได้ยาเลลูกอ่ะพี่เนี่ยลูกอ่ะพี่อ่ะอ๋อเรียนจบออกมาเว้ยลูกชี้เนี่ยจ้ะเอาไอ้ย้ายตาเนี่ยว่าไฟใส่มาลุกตาคันได้ล่ะครับอะตึกไปบาเลยไม่เอาจริงๆลุกได้ลุกได้ป่ะไม่ลุกได้ဟိုအရင်တော့အမေနဲ့အဲ့လိုမျိုးကုံစိမ့်နေပါလေဟိုအရင်တော့ကလောက်ဘူးတော့ဟမ်မိတ်တွေပါလေဝါသနာပါလားဟမ်မိတ်ဆိုတာဘယ်လိုရောမလဲဟိုဟိုချီထိုးတာတော့နောက်ပြီးတော့အဲ့လိုချင်းထိုးတာတော့အဲ့လိုမျိုးဝါသနာပါလားတမီးကជីပေါင်းတက်တော့အဲ့ဒါကြီးလောက်ဘူးအဆင်မပြေဖြစ်ជីပေါင်းတက်တော့လေအာယုံဆိုင်တာနဲ့ဒီဟာအရေးထမ်းမှများတော့တမီးជីပေါင်းတက်တော့ဟိုတစ်ခါကဆိုရင်တော်တော်လေးကိုစိတ်ကမ်းပြရတယ်ခုနဟိုဟာဆိုရင်ရောအဲ့ဒါရောင်းရောကလေးတွေကြဘယ်လိုထားခဲ့မလဲအိမ်မှာပဲလေအရှိမှာသူတိုင်းမနေကြပဲလားဟုတ်လားသူကဒီရောသူ့ဘသူထိန်းလဲသူကသူ့အမကြီးအကြောင်းပိန်ထိန်းတယ်သူကကြတော့အမကြောင်းမတက်ဖြစ်ဘူးလေသူကဒီနေ့ဘာဖြစ်လို့လဲဆိုပထမနေမကောင်းတာလေအကျော်တွေကတကူလုံးလှုပ်ပြီးရောလေ
ကလေးကအဲ့လိုဖြစ်သွားတော့ကျောင်းတက်မဲ့ဆဲဆဲမှာကျောင်းမတက်ဖြစ်လာရောလို့ဖြစ်သွားစိတ်ကူလိုက်စိတ်ကူလိုက်နဲ့အပတ်ချင်းကြီးစိတ်ကူကူနေတယ်ညိုတာတော့သွားတွေ့ပြလားတွေ့ပြတယ်ဒါမှမရဘူးညိုတာအမှုတန်းပတ်ဟိုတန်နေနေဒီဘက်စိတ်ရုံကခုနကလာတဲ့အပတ်အပတ်ချင်းပတ်ဘာလို့စိတ်နာလို့လားစိတ်လဲနာတယ်ဘာဖြစ်လို့လဲဆိုတော့သူတော်မှတမီးတို့ပေါ်ဘယ်မှမဖြစ်တာကိုလည်းဘာလို့တကြည့်တော့မှမကြည့်တော့သူကကျမ်းမာရေးမှမကောင်းတာကျမ်းမာရေးတော့မကောင်းဘူးမှန်တယ်အဲ့ဒါဘယ်လောက်ရှိပြီလဲ34တဲ့ရောက်34မြူသားပထမမြူသားငယ်တယ်30သူက32နဲ့ပဲရှိတယ်ဟောကလေးတွေရောပြင်စားပြီလားကလေးတွေလည်းမသွားဘူးစားတယ်ပြန်စားစားကလေးတွေရှိကလေးတွေကပို့မယ်ဆိုရင်တော့မသွားဘူးဒီကလေးကစားမသွားဘူးလို့ပြောတယ်အဲ့တော့ကဘယ်အရွယ်ကကလေးတွေကိုညှို့မှုတာလဲမညှို့မှုတဲ့သူတွေလည်းရှိတယ်ညှို့မှုတဲ့အကုန်လုံးကိုအဲ့ဒီအငယ်လေးကြတော့မှပဲဟွန်းနှင်းဖြစ်တာဒီခါလာရောအဖေကိုတင်းနေတယ်ပေါ့ဖတ်ထားမယ်တော့ကျွန်တော်ပါကိုကြီးကိုပွားနဲ့ကိုပဲကြိုက်ဘူးလားမိဘရောမရှိတော့ဘူးဒါပေမဲ့မိဘရရှိတယ်အမေကလည်းမဟုတ်ဆုံးမှာပဲဟုတ်မှားတယ်အမေကလည်းအဲ့ဒီဘုဘတ်မှာပဲအမေလည်းမဟုတ်ဆုံးမှာဆိုတော့သူ့မှာလောက်စားမဖြစ်ဘူးသူလည်းတက်နိုင်တဲ့လောက်ပဲကျွေးနိုင်တယ်ဟုတ်ကိုရီးယားတောင်ပြန်ကျွေးရမှာဆိုတော့ဒီရမှာကလေးတွေကဘာဆက်လုပ်မလဲဆိုတော့ကလေးတွေကတော့ဒီလိုပဲအရှိရကတော့သူတို့တွေကတော့ကျောင်းတက်တဲ့လူကတော့တက်နေတာမတက်တဲ့လူကတော့အိမ်မှာပဲတော်လည်းဒီအငယ်တွေကတော့အိမ်မှာတမင်းရဲ့ပဲကြာအဲ့လိုသူများကိုပြောပါမို့ဟောဆက်လက်ရှိတယ်မရှိရှိရှိကြတော့မုန်းနိုင်ပါမယ်ကောင်းစင်းတို့တွေကတက်လာပါတယ်ခင်မုန်းနိုင်လဲကိုရဲ့ဒီလိုပဲသမတ်တမရှာကြံပြီးတော့ပဲကိုသားသမီးကိုရှာပြရမယ်မုန်းနိုင်မှာပေါ့ခါကျဆေးမကောင်းဖြစ်မှာပေါ့ကိုသားသမီးမကျွေးနိုင်တဲ့အခုလိုပြောကစားရမယ့်အရွယ်ပါဆေးမကောင်းဖြစ်တာတော့ပြောနေညဘက်တိုင်းလည်းငိုရတယ်လည်းမျက်ရည်လည်းမရှိတော့ပါဘူးငိုရလုံးလို့လည်းအဆင်မပြေရင်တော့ဒီလိုပဲပေါ့နော်သားမိတွေတော့ရုန်းကန်ရမှာပေါ့တော့အဆင်ပြေအောင်လုပ်မယ်ဆိုရဲရောစိတ်ကောရှိတယ်အဆင်ပြေအောင်လုပ်ဖို့လည်းရှိတယ်စိတ်ကကိုသားသမီးတွေသူများလိုပဲမျက်နှာမငယ်အောင်တော့လှုပ်ချင်တာပေါ့အဆင်ပြေမျိုးတော့ပြောခေါ်တော့ပါမတော်တာဥစားသူကသူ့ပါသူအမတတလုံးအပီးပဲပြီးသွားပြီသူနဲ့သူရဒီအိတ်ကလည်းသူများရည်လားဟားနေရအဲ့တော့မားဒီဝယ်ပြီးသားအော်သူကဖယ်ဆိုရင်တော့ဖယ်ရမယ်ဒါပေမဲ့တမီးကတော့မဖယ်ဘူးလို့ပြောထားတယ်ဘာဖြစ်လို့လဲဆိုဒီကလေးတွေနဲ့တမီးဒါပဲရှိရလေဒီကဖယ်ရင်ဘယ်နှသွားနေရမှာတမီးတို့မှနေစရာမရှိညဆိုရင်ဒီမှာပဲလို့ပဲအကုန်ဟိုပဲအိတ်ကြာအဲသူတို့တွေကဟိုအပေါ်မှာအိတ်တဲ့ကလေးအိတ်တယ်သူအကုန်နဲ့တမီးတို့တာမိကြတော့ဒီအောက်မှာပဲအိတ်တယ်ဒါဖြစ်ချင်းတောင်းပြတ်တက်ချင်လားကြည့်နေကြပြတ်ချင်လာလားမမေတို့ပဲရှာကျွေးချင်လာလားအဲ့မဘာလို့ရှာလဲမေတို့ပဲရှာကျွေးချင်တာအေးရှာကျွေးချင်တာဘာလို့ပြရှာကျွေးချင်လဲရက်ဆိုင်မှာအမြဲတမ်းအဲ့လိုနေလို့မဖြစ်ဘူးလေအခုတက်ပလား7ဆိုရင်ဘယ်နှစ်အတက်ပလောက်ရွယ်မှာဒီအထွက်ပြီးဘာလို့မယ်လို့စဉ်းစားထားလဲဘာတက်ပညာတက်လဲဘာလို့ချင်လဲဘာလို့ချင်လဲဒီကဈေးရောက်ချင်လားဘာလို့ချင်လဲလို့ပြောဈေးရောက်ချင်လားဘာဈေးရောက်ချင်လားအဲမုတ်တို့ဘာလို့ရောင်းလဲမုတ်တို့ဘာလို့ရောင်းနေလဲကိုရိုင်းလို့ပြောင်းနေတာလားဒီတိုင်းမုတ်တို့ရောင်းခလေးစားကုန်းတော့မှာစောင်းပါလားယူယူတော့မရအောင်အဘပင်းကျင်းမယ်ဘယ်လိုလဲပြေးမှာဟာအတိအမပြင်မယ်အေးနော်မတိပြင်ကြနေရပဲဟဲကြည့်ပါဦးဟဲအဲ့လိုဟိုကတော့ဖေရောလို့တယောက်တည်းငါမွေးထားပြီလို့ပြောသူကလည်းသူ့လောက်စားမရှိတော့ကြည့်တယ်သူကလည်းသူ့ဟာလည်းသူ့မှာသူကပြီးတော့အဲ့ဒီဖြတ်ပြီးရအားရောပါသွားတော့တိတ်ပြီးတော့စကားပြောတာလည်းမမှန်တော့တိတ်ပြီးအဲ့လိုတောင်းတော့မြောက်ရအဲ့လိုခုပြောတဲ့စကားပြီးမေးပါအဲ့လိုဟုတ်လေဟိုမှာသူမိပါရင်လည်းဆိုတော့သူတော့မှသူများကြည့်တာစားနေဆိုတော့သူလည်းတော့မထားခြင်းဘူးပြည့်အဲ့တော့ဆိုအဲ့ဒီရောင်မတွေဘက်ကလည်းဘာမှမထွက်ကြဘူးရောင်မတွေဘက်ကဟိုအရင်တော့တော့ထောက်ပံ့အခုနောက်ပိုင်းကျတော့အလိုမျိုးအထောက်ပံ့တော့ဘောသူမောင်ကြခေါ်ပြီးတော့ Facebook ပေးမဲ့ဘာညာလုပ်ပေးမဲ့တမီးတို့တော့ဒီတိုင်းမှကိုယ့်အကူစားစားပေါ့အဲ့လိုမျိုးဒါကဒါသူတို့အိမ်ပေါ့ဟုတ်အဓိကတော့ဟိုဒါကလေးလည်းများတယ်ဆိုတော့ခုနပြောသလိုကိုပိုင်းလုပ်ငန်းလေးတစ်ခုကိုတိတိကျကျလေးဟိုစောင့်ရှောက်လုပ်စေချင်တာပေါ့နော်အခုဒါမှကုန်ဆင်းရောင်းစေ
ကျောင်းရှင်နဲ့ဆိုတော့ဒါလေးနဲ့ကုံစင်ရောင်းပြီးတော့ဟိုဒီတားလေးကြီးလာပြီဆိုတော့တားလေးနဲ့လည်းဟိုညနေပိုင်းမှုန်လေးတွေရောင်းတာဖြစ်ဖြစ်အဲ့လေးတော့ဆောင်းဝါအကျန်းပေးချင်ပါတယ်ဟုတ်အစင်ပြောမှာပါဘာလို့လဲဆိုတော့မားကလည်းမိခင်စိတ်စကားပြောနေနေတည်ရလေဒါသူသူကလေးတွေကိုအရန်ချစ်တယ်ဒါမိခင်ဆိုအပြည့်ရှိရသူတယောက်ဖြစ်တဲ့အတွက်ပြန်နောက်တစ်ခါကျတော့လေမိခင်ရဲ့မေတ္တာကိုကလေးတွေကလည်းခံစားရတယ်ခံစားတော့အမေမအမေဆိုပြီးတော့ဟိုသူတို့စိတ်ထဲမှာလည်းဒါလိမ်မာတဲ့ကလေးလေးတွေပုံစံမျိုးပေါက်တယ်တယောက်မှကြည့်ရတာဟိုလေဟိုသူတို့ရဲ့မျိုးလုံးတွေမှာအမေကိုအရန်ချစ်တဲ့မေတ္တာတွေမြင်နေရတယ်အဲအကြောင်းမလို့ကြည့်လိုက်ရင်လည်းဒါကလေးတွေကလိမ်မာတဲ့ကလေးတွေဖြစ်မယ်လို့ဆောင်းဝါရှုံးပါတယ်အဲ့တော့မာဒီချိန်လေးပဲအတင်းထားလိုက်ကျေးဇူးလည်းအများကြီးတင်ပါတယ်ကျောင်းမပါသေးစနေပါသေးတယ်ဒီတက်မကလည်းဒီလိုသမီးတို့လိုတောက်ခရောက်တဲ့လူတွေလည်းနိုင်တတ်နိုင်ပါသေးတယ်ဟုတ်ပါဘူးဟုတ်ပြည့်စုံနေပြပါသေးတယ်